အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ Remax ကနေအသစ်ထွက်ရှိထားတဲ့ Remax Powerbank RPP 321 𝐏𝐸𝐻ရဲ့ specification တွေကိုပြပြပေးသွားမှာဖြစ်ပါတယ်အရင်ဆုံးအနေနဲ့ပြပြပေးချင်တာကဒီ Powerbank က lithium polymer battery နဲ့လုပ်ထားတာဆိုတော့ battery တွေကတော့ကောင်းတယ် 22.5 watt နဲ့ 20 watt ထိရလို့အားအမြန်ပြည့်စေတယ်ပြီးတော့ဒီ Powerbank မှာဆိုလို့ရှိရင် over power protection overheating short circuit over power over voltage နဲ့ over charge အစရှိတဲ့ protection တွေလည်းပါတော့စိတ်ချလက်ချနဲ့အသုံးပြုလို့ရတယ်𝐏𝐸𝐻ရှိတဲ့ Powerbank အနေနဲ့အလေးချိန်ကတော့အရင်ကြီးတော့လေးမနေဘူးပေါ့နော်အတိအကျပြောရမယ်ဆိုလို့ရှိရင်995 gram ဆိုတော့1 kg တောင်မပြည့်ဘူးပေါ့ဗျာLED မီးလည်းပါတော့ကျွန်တော်ဒါမီးပြတ်တဲ့အချိန်မျိုးတွေမှာအဆင်ပြေပြေသုံးလို့ရတယ်ချိတ်လို့ရတဲ့လေသာကြိုးလေးလည်းပါတာဆိုတော့ကျွန်တော်ဒါအလွယ်တကူတည်ယူဖို့အတွက်တော်တော်လေးအဆင်ပြေတယ် device တွေကိုအသိမို့အတွက် output အနေနဲ့ USB 2 ပေါက်နဲ့ Type C 1 ပေါက်ပါတယ်USB 2 ပေါက်ကတော့ 22.5 watt ထိရတာဆိုတော့ device တွေကို quick charge အနေနဲ့အားသွင်းထားလို့ရတယ် Type C 1 ပေါက်ကတော့ 20 watt လောက်ထိပဲ support ပေးထားတယ်အဲ့တော့ device 3 ကိုကျွန်တော်တပြိုင်နက်တည်းနဲ့အားသွင်းထားလို့ရတယ် Powerbank ကိုအားပြန်သွင်းဖို့အတွက် Type C နဲ့ micro 1 ပေါက်စီပါတယ် Type C ရော micro ရောနှစ်ခုလုံးက80 watt နဲ့အားပြန်သွင်းလို့ရတယ်နောက်တစ်ခုပြောစရာရှိတာက Powerbank ကို80 watt support ပေးတဲ့ charger adapter တွေနဲ့အားသွင်းမယ်ဆိုရင်တော့ watt အပြည့်ရလို့ပို့ပြီးတော့အားမြန်ပြည့်စေမယ်80 watt charger နဲ့ဆိုရင်အားပြည့်သွင်းဖို့အတွက်အချိန်က15နာရီလောက်ပဲကြာမယ် Powerbank ရဲ့အားလက်ချက်ကို LED indicator မှာပြပေးထားပါတယ် Powerbank ကို𝐏𝐸𝐻ထဲက quality ကောင်းကောင်းနဲ့ 22.5 watt ထိသုံးနေတဲ့သူတွေအတွက်ဈေးနှုန်းကလည်းတသိန်းမကျော်ဘူးအယောင်ရွှေ့စရာကလည်းအဖြူအပြာအမဲသုံးမျိုးရှိနေတော့ကိုယ်စိတ်ကြိုက်ရွေးဝယ်ရုံပဲ Remax brand shop နဲ့ Remax corner တွေမှာရနိုင်တဲ့အပြင် first comment ကနေထည့်ပေးထားတဲ့ link ကနေတဆင့် Remax online shop နဲ့ Remax application တို့ရဲ့ online delivery service ကနေလည်းမှာယူနိုင်ပါတယ်အသေးစိတ်သိလို့တာတွေအတွက် hotline နံပါတ်399259911900ကိုလည်းဆက်သွယ်မေးမြန်းနိုင်ပါတယ်